ปิดกาเยกาမဟုတ်လူတက်ကားပဲလေးဝက်ချက်တွေအများကြီးပါအဲ့ဒါကိုကျွန်တော်ကြိုက်ကျွန်တော်တို့ရုပ်ရှင်မှာအဲ့ slasher movie လို့ခေါ်တဲ့ဒီလူတက်ကားတွေကနည်းနည်းလေးဟိုရှားရတယ်ပေါ့ကျွန်တော်အဲ့ဒီလမ်းကြောင်းတစ်ခုကိုသွားကြည့်ချင်တာသူတချို့ကားစီကကျွန်တော်ရွေးထားပြီးပြီဘယ်သူတွေလို့ကျွန်တော်ထုတ်ပြပြမှာမဟုတ်ဘူး totally changes ဖြစ်ပါလိမ့်မယ်ပစ်ကအခုကျွန်တော်ဇန်ညွန် official screen play ပြီးပါတော့မယ်အဲ့ဒါပြီးလို့ရှိရင်အခုတချို့ကစီရကျွန်တော်ရွေးထားပြီးပြီဒါပေမဲ့ကျွန်တော် posting ခဲ့သလိုပဲဘယ်သူတွေလို့ကျွန်တော်ထုတ်ပြပြမှာမဟုတ်ဘူးယုံတင်တော့မှာပဲကြည့်မှာပဲသိအောင်ကျွန်တော်စူးစမ်းကြည့်မယ်ဆိုတဲ့အတိုင်းကျွန်တော်ပစ်ကိုအဲ့ဒီ trend အတိုင်းသွားထားတယ်ပေါ့အဲ့ဒီဇန်လန်ဟိုကအဲ့ဒီဇန်လန်ဟိုကအဲ့လိုလေးဟိုအချက်တွေအများကြီးပါအဲ့ဒီပစ်ကကျွန်တော်အဲ့ဒီဇက်ကိုကြိုက်အရေးကမဟုတ်လူတက်ကားပဲလေးဝက်ချက်တွေအများကြီးပါအဲ့ဒါကိုကျွန်တော်ကြိုက်ကျွန်တော်တို့ဒီမှာတရေကကျွန်တော်တို့ရုပ်ရှင်မှာကောမဒီရှိတယ်ဒရာမာရှိတယ်ဟော်ရာလည်းရှိကြတယ်ရိုက်ကြပါတယ်အဲ့ slasher movie လို့ခေါ်တဲ့ဒီလူတက်ကားတွေကနည်းနည်းလေးဟိုရှားတယ်ပေါ့ကျွန်တော်အဲ့ဒီလမ်းကြောင်းတစ်ခုကိုသွားကြည့်ကြတာ poster တိုင်းဆိုလို့ရှိရင်အဲ့ကောင်းလေးပါလေးပါပေါ့ပါတယ်ပါတက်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 ဖြစ်တယ်ပါဟိုနည်းနည်းဘယ်လိုပြောမလဲသွေးထွက်တံရိုးပြခွက်တွေပါဗီဒီယိုတုန်းကတော့ကျွန်တော်ရိုက်ဘူးတယ်ဗျဗီဒီယိုတုန်းကတော့အဲ့လိုမျိုးစံစံမျိုးတွေကျွန်တော်ရိုက်ဘူးတယ်သွေးထွက်တံရိုးနည်းနည်းများတဲ့ဟာမျိုးတွေရိုက်ဘူးတယ်ဟိုရုပ်ရှင်မှာတော့ဒါဟိုပြောရရင်တော့ပထမဆုံးပေါ့အဓိကကျွန်တော်သွားနေတဲ့လမ်းကြောင်းကအဲ့မြမရုပ်ရှင်မှာအရင်တုန်းကရှိခဲ့ဘူးတဲ့ဝင်းဘလူနဲ့လိုင်မင်းဆိုတဲ့ဟာလေไอ้เตยอสองเนี่ยก็อทุลิโอวะทาบาดีဆိုတော့โปสเตอร์สาจองของเราอยังใจตัวอยังใจตัวだเราเจอเราญาติยุศินเนี่ยอะลอกที่กอแก่ดล่ะบ่เนาะโหเตยอสองบดุเบวาลุไม่ติเวเนี่ยยုံเน้อปริตัตยောက်ล่ะอ๋อซ้วยขอနိုင်แก่ก้าดิบ่สออะน่ะยุศินด้วยสอบ่รู้บ่เหมือนไม่ได้ลูกคันซ่าอ่ะครับနိုင်ငံတကာมาดาမျိုးရှိล่ะไม่ရှိล่ะเราไม่ติမြန်မာရုပ်ရှင်မှာတော့အဲ့ဒီကျွန်တော် post တင်တာ poster လေးနဲ့ဝင်းဘလူးနဲ့လှရင်မင်းဆိုအဲ့ဒီဟာကျွန်တော်ဂေါ်တယ်ဗျမိုက်တယ်ရုပ်ဆောင်များအထူးတရုပ်ဝတ်ထားပါသည်ဆိုပြီးတော့ယုံနေရောက်တော့မှဝင်ကြည့်တော့မှပရိသတ်ကဘယ်သူတွေပါတယ်လို့သိရမယ်တော့ဆိုလိုတာကားရဲ့ attraction ပေါ်ကိုလုံးဝမှီထားတာပေါ့နော်ဒီဇာကားရဲ့ attraction တစ်ခုတည်းနဲ့ပရိသတ်ကိုယုံနေရောက်လာအောင်ခေါ်တာပေါ့ဒါကတော့တော်တော်မိုက်တယ်လို့ခံစားရတယ်အဲ့ဒါကြောင့်နည်းနည်းစူးစမ်းကြည့်မယ်အဲ့တခုတော့ရှိရပါတော့ကျွန်တော်တို့ကဒီ social media ခေတ်မှာတော့အများကြီးတော့အကြာကြီးဖွက်ထားလို့တော့မရဘူးပေါ့တပွဲနှစ်ပွဲလောက်ကြီးလိုက်ပြီးရင်ဘယ်သူတွေပါတယ်လို့ဆိုပြန်သွားမှာပါပေါ့ကိုယ်ရဲကကြတော့အဲ့လိုကြီးလုံးကိုစဉ်းစားတာရုံတွေရောက်တာသေဥဆောင်ဘယ်သူတွေကျွန်တော်ကအဲ့လောက်ထိတော့ဖြစ်ချင်တာပေါ့နော်ဒါပေမဲ့ဟို social media ခေတ်ဆိုတော့လည်း premier တွေလှုပ်ဖို့ရှိတာတွေပါတယ်ရှိလာတဲ့အတွက်တော့ကျွန်တော်ထင်ပါတယ်ယုံတင်တဲ့အထီတော့ဆွဲထားနိုင်ခြင်းမှာလည်းဆွဲထားနိုင်ပါပေါ့ယုံမတင်ခင်မှာလည်းဒါအတိသွားနိုင်ပါတယ်တော်တယ်ကနဲ့အလိုသက်ကနဲ့ရိုက်တဲ့ခါကျရင်ပါလို့ပါတယ်ပွာအများကြီးပွာမတူ general ချင်းကိုမတူတရေကတရေကလူသက်ကလူသက်ကမဆိုင်ဘူးထိတ်လန့်ကြောင်းရုပ်စင်ကခေါင်းစဉ်အောက်တစ်ခုထဲမှာရှိနေပေမဲ့တင်ပြပုံတွေ presentation တွေအများကြီးပဲဇလန်ဖန်တီးရတဲ့ဒီ structure တွေဇာလန်တပုတ်လုံးရဲ့ anatomy အကုန်ပွားတယ်လုံးဝနောက်ထပ်အပြောင်းလဲတစ်ခုကဒီနှစ်ထဲမှာပဲလာမယ်လာမယ် totally changes ဖြစ်ပါလိမ့်မယ်ဟုတ်တယ်ကျွန်တော်ကြင်ညာထားတဲ့မင်းတို့ထွက်ရက်ရာစာဆိုရကအဲ့ဒီက changes တစ်ခုဖြစ်ပါလိမ့်မယ်အဲ့ဒီမှာတော့ကြည့်စရာကားရုံနည်းတော့နားနေတော့เนาะအခုဖုံးရွှေလာမယ်ဖုံးရွှေပြီးလို့ရှိရင် the teacher 2လာမယ် the teacher 2ပြီးလို့ရှိရင် pick လာမယ်ဆိုတော့အခုမှထပ်ရိုက်ဖြစ်တဲ့ဟာတကူက maybe 2025တည်းတော့ဝင်ကောင်းလဲဝင်သွားမှာပေါ့နော်ဒါပေမဲ့တန်းနိုင်ဆုံးတော့ပရိသတ်စီကိုဟိုအများဆုံးရောက်အောင်တော့လုပ်မှာပါ